ออสเตรเลียနိုင်ငံမှာခီးသွားဗီဇာကန်ဆောင်ထားတဲ့တန်တရားဖြစ်ပွဲပြင်းထန်နိုင်ငံသားတအူဟာဗြိတိန်မျိုးသမီးတအူကိုဓာတ်နဲ့ထိုးတက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဩဂတ်စ်လ20ရက်နေ့ကออสเตรเลียနိုင်ငံရဲ့အဆောင်တစ်ခုမှနေထိုင်တဲ့အသက်20တနှစ်အရွယ်ဗြိတိန်မျိုးသမီးတအူကိုအသက်20ကိုးနှစ်အရွယ်ပြင်းထန်နိုင်ငံသားတအူကဓာတ်နဲ့တိုက်ခိုက်ခဲ့တဲ့အတွက်အဲ့ဒီနေရာမှာ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီက